Hello อารมณ์มิ่งมิ่งลาบาชิ Beauty by Nye Nye Cosmetic YouTube Channel นี้กันนี่จุซุไล่ไปเนาะทีนี้เปียๆเมอาจารย์ญาลีก็จ้ะรอเลยรีวิวเลยဆိုလို့ရှင်เนาะပုံမှန်တာဗောเนาะဘာရီဗျူးလဲဆိုတော့ Sun Cream Review ဗော Sun Cream Review မှာမှာလေSuper Oily Skin နေ Oily Skin နေ Combination Skin သမားကြီးဗောเนาะအဲ့ဒါအပြင်ကိုမှာ Wash and Sweep လဲရှိတယ်ဒါမှမဟုတ် Sensitive Skin ဘာသုံးတော့အဲ့လိုမတည့်တာအများကြီးဆို Skin သမားလေးရဲ့အတွက်အရန်ကိုကောင်းတဲ့ Sun Cream တွေတခုကို Review ပေးမယ်ဗောเนาะအဲဒါတော့ဒါဒီနေ့ပြောမယ် Topic လေးဗောအဲဒီ Video လေးကိုမပြောခင်နောက်ထပ် Video မှာပြောမယ့်အကြောင်းအရာလေးကိုလဲကြိုပြောပေးမယ်ဗောเนาะအဲနောက်ဗီဒီယိုမှာဘာလေးပြောမလဲဆိုလို့ရှိရင်ဒီအခုဒီနေ့ review ပေးမဲ့ဟာကဒါ budget sun cream တော့မဟုတ်ဘူးအဲ့တော့အဲနောက်ထပ် video မှာပေါ့နော်အဲ့လိုမျိုးပဲအစီထိန်းနဲ့အဲ့လိုဘာညာပေါ့နော်အဲ့လိုစီဝက်ချန်အစီဘူးသမားတွေအတွက်ကောတခြားသော skin သမားတွေအတွက်ကောပေါ့နော်အဲ့ဒီသုံးလို့ရမယ့်အဲ sun cream လေးတွေ budget safe လည်းဖြစ်တယ်ပြီးလို့ရှိရင်ဒီကိုယ့်ရဲ့ skin နဲ့လည်းပေါ့အဆင်ပြေနိုင်မဲ့ဟာလေးတွေကိုတည်တည်ချာချာလေးညွှန်ပေးမယ်ပေါ့နော်ဒါတော့နောက်ထပ် video လေးပေါ့နော်channel လေးမှာဆိုလို့ရှိရင်တကယ်ကိုပေါ့เนาะ budget shape brand လေးပါမယ် high end brand လေးပါမယ်တို့တွေရဲ့ product review လေးတွေတခြားတော့ဒီ skin care နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေအပြင်ကိုမှဒီနေ့စဉ်သုံးနေတယ်ပေါ့เนาะအသုံးဆောင်လေးတွေတွေကိုမှဒီအချိန်ကုန်တက်တာငွေကုန်တက်တာပြီးတော့ budget shape ဖြစ်နိုင်တဲ့ product လေးတွေကိုအရင်သိရင်သိတယ်လို့ဖျက်ပြပြီးသားမှမလို့ဒီ channel လေးကို subscribe လေးနဲ့အားပေးခဲ့ကြပါဦးเนาะဒီနေ့ review ပေးမဲ့ sun cream လေးကတော့ဒီ sun cream လေးပေါ့เนาะ Eucerin ဆိုတဲ့ sun cream လေးပေါ့เนาะဒီ sun cream လေးပါ EUCERIN Eucerin ပေါ့เนาะအဲဒီ sun cream လေးဒီ sun cream လေးကို review ပေးရင်းနဲ့တလက်စားရဲပေါ့เนาะ sun cream လိမ့်ပုံလိမ့်ကြီးဘယ်လောက်ပမာဏလိမ့်ရမလဲဆိုတာလေးပါတန်ပြောပေးမယ်ပေါ့เนาะဒီကတော့လေ sun cream ကဒီ two finger ပေါ့เนาะဒီလိုမျိုးထည့်လိုက်လို့ရှင်ဒီလက်နှစ်ဖက်လုံးအပြည့်အဲအဲ့ဒီနှစ်ဖက်လုံးအပြည့်ကိုလိမ့်ရတာပေါ့เนาะဒါပေမဲ့ပေါ့ဒီလိုမျိုးအဲ့လိုလက်နှစ်ဖက်လုံးအပြည့်လိမ့်မဒီလိုမျိုးလောက်ကတက်စားလို့ရှင်လေအဲ့လိုနည်းနည်းချင်းချင်းယူပြီးတော့လိမ့်တာမျိုးပိုသဘောကျရဲပေါ့เนาะအဲအဲ့လိုသဘောကျရဲလူလဲဒီကြည့်နေတဲ့ထဲမှာရှိရှိမှာပေါ့เนาะအဲဘယ်လိုမျိုးလဲဆိုလို့ရှင်ဒီလိုယူလိုက်မယ်ပေါ့เนาะလိုကြီးဒီလိုကြီးအကုန်လုံးယူပြီးလိမ့်ရအထက်စားလို့ရှင်ဒီလိုလေးယူလိုက်မယ်ယူပြီးလို့ရှင်ဒီတိတော့တိပါဒီလိုပေါ့ဥမာပါဆိုလို့ရှင်ဒီပါတစ်ဖက်လုံးကိုအပြစ်ဆန်းခွင်းနေအပြစ်ရွာရဲဆိုတဲ့ feeling မျိုးပေါ့เนาะအဲ့လို feeling မျိုးရအောင်လို့ညှစ်ပြီးတော့အကုန်လုံးလိုက်ပြန်ပြီးလို့ရှင်ဒီလိုဆွဲလိုက်ပေါ့เนาะအဲ့လိုလေးလေးနဲ့လိမ့်လို့ရှင်ပို့ပြီးတော့အဆင်ပြေရပေါ့เนาะဟိုဒီလိုကြီးယူထားရစားလို့ရှင်လေအဲ့လိုမျိုးတိတ်ချအပြစ်လိမ့်မယ်ဆိုလို့ရှင်ဒီ two finger method ရဲ့ဒီပမာဏနဲ့တွားပြီးတော့ညီတာပေါ့เนาะအဲ့လိုလေးလေးနဲ့လိမ့်မယ်ဆိုလို့ရှင်လည်းရရပေါ့เนาะအဲဒါဆိုလို့ရှိလို့ရှိရင်ဒီဆန်းခွေလေးကိုလိမ့်ကြတော့မယ်ပေါ့နော်အဲလိမ့်လို့ရှိရတဲ့လေဒီလက်ငါးချောင်းရှိရလက်ငါးချောင်းမှာမှလေဒီလက်သက်ကြွယ်လေးနဲ့လိမ့်လို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါဆိုတော့ဒီလက်ငါးချောင်းမှာ तू ကအားလေးနေရှိရပေါ့ဒီလက်မရလက်ညှိုးလို့ဆိုရင်အားနည်းနည်းညာအဲ့တော့လက်ကလေးသားမို့လက်သက်ကြွယ်လေးနဲ့လိမ့်လို့ရှိရင်အားနည်းနည်းပြောတော့ဒီအရေးအကြောင်းလေးဒီပွတ်တိုက်မှုအားပြောရတဲ့ကြောင့်အရေးအကြောင်းဖြစ်တာကိုလည်းအချိန်ကိုနှောင့်နှေးစီတာပေါ့နော်အဲ့ဒါကြောင့်လက်သက်ကြွယ်လေးနဲ့လိမ့်ကြမယ်နော်ဆန်းခရင်လေးရလေသူ့ကြောင့်အစီမထွက်တဲ့အပြင်မှာထွက်လာတဲ့အစီကသူကထိမ့်ပြီးရယ်ဒါမှဆိုရင်ဒီဆန်းခရင်လို့ရှိရင်ဘာခရင်ဘက်ဘာပေါင်တာမှထက်ပြီးတော့အုပ်စရာမလိုဘူးပေါ့နော်ဒီဟာလေးကအဲ့လောက်ထိကောင်းတယ်ပြီးရင်ဒီမှာအချိန်လေးပြပေးမယ်ပေါ့နော်အချိန်လေးပြပေးမယ်အခုဒီအချိန်ကိုကြည့်မယ်ပေါ့နော်ပြီးလို့ရှိရင်ပြန်ရလို့ရှိရင်လည်းအချိန်ကြည့်ပြီးလို့ရှိရင်အစီပြန်လားမပြန်ဘူးလားဆိုတာချက်ကြည့်မယ်ပေါ့နော်ဒီမှာတနာရီနဲ့44မိနစ်ဗျာမြန်တော့ဖြစ်နေပေါ့နော်တနာရီနဲ့44မိနစ်ရှိသွားပြီပေါ့နော်အခုကလေโอเคအားဆိုရှင်ညကြရရှင်ဘလို့အနေထားလဲဆိုတာချက်လေးကြည့်မယ်ပေါ့နော်အစောတုန်းကဆန်းခရင်လိမ့်ပြီးွားပြီပေါ့နော်လိမ့်ပြီးွားရဲ့ခါမှာဆိုရင်အခုဆိုဒါကပရီပရာရဲ့ဆက်ရှင်လေးပေါ့နော်ဒါနံပါတ်ဆက်ရှင်လေးစိုးမယ်ပေါ့နော်ဒီပရီပရာရဲ့ဆက်ရှင်လေးစိုးမယ်စိုးပြီးတာနဲ့ဒီဆန်းခရင်ရဲ့အာနိသင်ကိုထပ်ပြီးတော့ထက်လောင်းပြပြပေးမယ်ပေါ့နော်အဲဒါလေးစိုးမယ်နှစ်ခဲဒီစိုးတဲ့နီးကိုတော့လေနောက်မှာရေးတေချာတက်တက်တင်ရအောင်ပါနော်အမကကကကရေလို့တော့မဟုတ်ဒီတိုင်းပုံမှန်လေးပဲပေါ့နော်နှက်ခဲကြီးဆူလာရုံပဲအဲ့လိုမျိုးပဲပြီးတော့လေဒီဆန်းခွင်လိမ့်လို့ရှင်လေတချို့ကပေါ့နော်အဲ့လိုအပြင်းမထွက်ဘူးအပြင်းမှာမိုးလိရွာနေတယ်အဲမလိမ့်ကြီးဟိုရလာပေါ့နော်အဲ့လိုမျိုးကြီးပါရှိရအမှန်တကယ်မရအောင်ဒီကဒါပေမဲ့ကအခုဆိုဒီမှာမီးတွေပါရထွန်းထားလို့ရှင်လေဒီမီးရပူပါလဲပူတာပဲပြောရှင်ဥမာဟင်းနေပါချက်တဲ့အရှင်မရဲဆိုလဲဒါပူတာပဲတင်အခုဆိုဖုန်းသုံးနေတယ်အဲ့လိုမျိုးဆိုလဲပူတာပဲပေါ့နော်ပြီးရင်လိုက်တွေပါထိုးထားရပါနေအဲ့လိုမျိုးဆိုလဲပူတာပဲပေါ့နော်အဲ့ဒီအပူတွေမှန်သမျှဒီဆန်းပူကိုပဲ UVA လို့ UVB လို့ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်လေဒီဆန်းခွင်ကအိမ်ထဲမှာပဲနေနေအပြင်းမဲ့တော်တော်ကွာအတိလား
ลี้ยงหูเลี้ยงเนี่ยพี่ชิดกูนี่ไปยาวไปสวนเนี่ยกว่าเลี้ยงหูเลี้ยงชาอะไรเด้อตีละอ่านี่โอ้ยมูชูบีไว้ก็ยมูชูบีไว้นี่ไปยาวไปสวนเชียงเลี้ยงชาเลี้ยงชาละเลยเนี่ยไปยาวตัวมาดัดดีชาสกิ้งเงี้ยอุติชาลีเปียงเก๋บ่เนาะไอ้กิสัยเลยนั่งมาทับเบียบยามไปบ่เนาะไอ้ตัวเปียจินาแซงคนอย่างบลูเชียงเลี้ยงเลยสวนเชียงนี่ไรนี่ไรนี่ไรนี่ไปไรเลยเนาะไอ้เรื่องยูเลี้ยงไปแล้วมาตีแย่มาเจ้ามากว่าเลี้ยงก่อนเนาะไอ้ดีแซงคนอย่างเลี้ยงบลูอจูอันที่ตีนี่ยาวไปแซงคนอย่างเลี้ยงบลูมีพิษแต่เลสราดีกว่าเลยน้าท่านน้าท่านวิวเลี้ยงเนี่ยตีชาลีเราไปไม่ปนเนาะแล้วเสียเราดีแซงคนเลี้ยงจะเอาเงี้ยทับเบียบยามไปไม่ปนเนาะตู้เย่ซีลีตู้เย่ซีลีอะสวยอะกูทอลาซีเนี่ยสวยลีดาวต้องหนังลีดาวลีดาวเวจินเราตัวชิวายปนเนาะแต่แค่แมนชีปนเนาะเราตัวชิวาปีพี่ตู้ก้าจ้าเราเลยที่อะที่ก้าจ้า SPF เลยเนี่ยเลยพี่เอ็คมาสวยตู้ก้าวายคอนโทรลอะตะเคียววายคอนโทรลเนาะซูเปอร์วายนี่สเกนทำไมอย่างดีแซงคนเลี้ยงเลยล่ะเลี้ยงล่ะลงว่าเลยอซีเจเนซอพาเลสวีโรมีอยู่อ่ะเมกว่าไอ้หลูเราคิดดิพี่ตัวแซนเจครีเจครีซวยแต่จังตะอ้าโกงเนี่ยซวยอ่ะแหละยังลွယ်เนาะดูลิซวยไล่ยอมเลยป่ะเนาะพี่ดิมาตัวเนี่ยอเยบยาเสียวินิโกไรညွှန်ထားရဲ့ skin care ဖြစ်တဲ့အတွက်ကြောင့်စိတ်ချလက်ချတုံးလို့ရရပေါ့เนาะဒီဆန်ခွင်မျိုးဆိုလို့ရှိရင်အခုဆိုလို့ရှိရင်ဘယ်နှစ်နာရီရှိပြီလဲဆိုတာလေးပြပေးမယ်ပေါ့เนาะဒီမှာဒီမှာ9နာရီ15ပေါ့เนาะည9နာရီ15เนาะဒီမှာည9နာရီ15ရှိပါတယ်အဲ့အချိန်မှာဒီမှာဘာအစီမှမပြန်ဘောနော်ဘာအစီမှဘာအစီမှအစီဘာစီအစီတစ်ဆက်ကလေးမှကိုမပြန်တဲ့အပြင်ကိုမှလေဒီလိမ့်မြစ်ကစားတော့ကတော့မနေနဲ့ glow ချင်တယ်လို့အဲ့လိုဆူအီအီလေးပုံစံဖြစ်နေသေးရေပေါ့နော်အခုဆိုဘာအစီတစ်ဆက်မှတစ်ဆက်မှတစ်ဆက်မှမပြန်ဘူးပေါ့နော်အဲအဲ့လောက်ကြီးထီတာအစီထိနိုင်တယ်ဒါဘာ cream ဘက်မှလည်းထမ်အောင်ဘာဆိုဘာဆိုဘာဆိုဘာမှထမ်အောင်ပေါ့နော်အဲ့ဒါမှဒီလိုအနေအထားလေးဆိုတော့အဲ့ဒီ sun cream ကဘယ်လောက်ထီတာအစီထိမေးနိုင်လဲဆိုတာဒါလက်တွေပဲစူပါဝိုင်းနီးစကင်ဝိုင်းနီးစကင် combination skin တမားလေးအတွက်ဒါမှမဟုတ်ရှင်လဲဘာနဲ့ပဲဖြစ်ဖြစ်မတည့်သူတွေအတွက်ပြလို့ရှင်ဝက်ချန်အစီဘူးထွက်နေတဲ့သူတွေထွက်လွယ်တဲ့သူတွေအတွက်အရန်အရန်ကိုတင့်တော်တယ်အရန်အရန်ကိုကောင်းမွန်တယ်အဲဘတ်ဂျက်ဆေးတော့မဟုတ်ပေမဲ့သူ့စီလေးနဲ့သူအဆင်ပြေတဲ့ဒီ Eucerin Sun Cream လေးရဲ့ review လေးကိုတခြားလေးတိတိတားလောက်ပြပါနော်အဲအဆုံးထိကြည့်ပေးလို့လဲကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့မယ်နော်